ကျမကတော့ဒီချက်ပြည့်ပဲဖြစ်ပါတယ်ကျမပြောမယ်အကြောင်းအရာက gravitational potential energy နဲ့ kinetic energy အကြောင်းပဲဖြစ်ပါတယ်အဲ့တော့ potential energy နဲ့ kinetic energy ဆိုတာပါလေအဲ့တော့အရင်ဆုံး energy အကြောင်းကိုသိရမယ် law of conservation of energy ဆိုတာရောပါမယ်အဲ့တော့ energy ဆိုတာဒီ create လည်းလုပ်လို့လည်းမရဘူး destroy လုပ်လို့လည်းမရဘူးဖျက်ဆီးလို့လည်းမရဘူးဖန်တီးလို့လည်းမရဘူး energy ဒီ one form to another ပုံစံတစ်ခုကနေအခြားပုံစံတစ်ခုကို convert ပြောင်းလို့ပဲရတယ်နေအောင်ကြည်ကနေပြီးတော့ပါလာလဲဆိုတော့ solar energy ရတယ်အဲ solar energy ကနေ battery တွေကိုသွားတဲ့အခါမှာ electrical energy ဖြစ်ကိုပြောင်းရမယ်အဲကနေပြီးတော့ mechanical energy ပြောင်းပြီးတော့ပန်ကလဲသွားမယ်အဲ့တော့ဒီရဟော energy conversion နဲ့ဟောဒီ point လေးတောင်ကုန်းတစ်ခုပေါ်ကိုတက်သွားတယ်အဲ့လိုတက်သွားတဲ့အခါမှာအမြင့်တနေရာကိုရောက်တဲ့အခါမှာသူမှာ potential energy ရလာတယ် potential energy ဒီဘာကြောင့်ရလဲဆိုတော့သူဒီ position တစ်ခုကိုရောက်သွားတဲ့အတွက်ကြောင့် potential energy ရတယ်တော့အမြင့်တနေရာကနေတော့အောက်ကိုဆင်းလာတဲ့အခါမှာ kinetic energy ကိုပြောင်းသွားတယ် kinetic energy က motion ကြောင့် kinetic energy အဖြစ်ကိုပြောင်းသွားတာenergy ရဲ့ unit က joule yes တော့ကောင်ကလေးကတစ်ပင်မှာခြိထားတဲ့တာယာကွင်းလေးကိုတွန်းလိုက်တယ်အဲ့လိုတွန်းလိုက်တော့တာယာကွင်းလေးကအမြင့်တနေရာကိုရောက်သွားတယ်အဲ့တော့သူမှာ potential energy ရှိပါတယ်ဟောသူတာယာကွင်းကလေးကိုသူလွှတ်လိုက်တဲ့အခါမှာ potential energy ကနေပြီးတော့ kinetic energy အဖြစ်ကိုပြောင်းသွားတယ်။ဟောတာယာကွင်းလေးဒီဟိုဘက်သွားလိုက်ဒီဘက်သွားလိုက်တိုင်းရွေ့နေတယ် backward and forward move ဖြစ်နေတဲ့အခါမှာ kinetic energy ကနေပြီးတော့ potential energy အဖြစ်ကို convert ပြောင်းတယ်ဟောကောင်ကလေးကတစ်ပင်ပေါ်ကအသီးကိုစားကြည့်တယ်ဟောသူကတစ်ပင်ပေါ်ကိုတက်မှာပေါ့ဟောအမြင့်တနေရာကိုရောက်မယ်ဆိုရင်သူမှာ potential energy ရှိလာမယ် potential energy ရဲ့ formula က mgh md mass gd gravitational acceleration h က height အဲ့တော့ potential energy ကိုလိုချင်ရင် mass ရဲ့ gravitational acceleration ရဲ့ height ရဲ့ကိုမြောက်အောင်မယ်တော့သူဒီတပင်ရဲ့ထိပ်ကိုရောက်သွားပြီတပင်ကိုထိပ်ကိုရောက်တဲ့အခါမှာ potential energy ရှိလာတယ်။တော့ကောင်လေးရဲ့ mass က30 kg g က 9.8 meter per second square height က20 meter ရှိခဲ့မယ်ဆိုရင်သူ့ရဲ့ potential energy ကိုလိုချင်လို့ရှိရင် PE equal to mgh နော် mass ရဲ့ gravitational acceleration ရဲ့ height ကိုမျှလိုက်တဲ့အခါမှာသူ့ရဲ့ potential energy ကိုရတယ်။အဲ့တော့သပင်ရဲ့ထိပ်မှာဆိုရင် kinetic energy က 0 kinetic energy မရှိ။ဟောသူသပင်ပေါ်ကနေပြီးတော့ပြုတ်ကျလာတယ်။ပြုတ်ကျလာတဲ့အခါမှာ potential energy ကနေပြီးတော့ kinetic energy ဖြစ်ကိုပြောင်းသွားတယ်။အဲ့တော့ kinetic energy ရဲ့ formula Ke equal to half mv square md mass v ဒီ velocity နော်အဲ့ရနေပြီးတော့ kinetic energy ကိုရပါတယ် mass ရဲ့ position ရဲ့ရှိမယ်ဆိုလို့ရှိရင်သူမှာ potential energy ရှိမယ် mass ရဲ့ speed ရဲ့ဒါမှမဟုတ်လို့ရှိရင် mass ရဲ့ motion ရဲ့ရှိမယ်ဆိုလို့ရှိရင်သူမှာ kinetic energy ရှိတော့ potential energy ရဲ့ kinetic energy ရဲ့
အဲ့မှာ potential energy မှာဘာတွေပြန်ခွဲလဲဆိုတော့ gravitational potential energy, elastic potential energy နဲ့ chemical potential energy ဆိုပြီးတော့ပြန်ခွဲတယ် gravitational potential energy သူကကြတော့ကမ္ဘာမျက်နှာပြင်ရဲ့အထက် position အမြင့်တစ်နေရာကိုရောက်နေတဲ့ object မှာ gravitational potential energy ရှိမယ်သူရဲ့ formula P equal to mgh ဒီမှာဆိုရင်ပန်နာလေးတွေကတစ်ပင်မော်ရောက်နေတစ်ပင်မော်မှာဆိုတော့သူတို့က size ကလည်း size เนาะ size ကော mass ကောကရွှဲတူပဲအမြင့်ဆုံးကိုရောက်လေ gravitational potential energy ကအများဆုံးဖြစ်မယ်နိမ့်တဲ့နေရာမှာရှိရဲ့ပန်နာကကြတော့ GPE နဲမှာပေါ့နော်ဒီမှာဆိုရင်သားမီးနှစ်ယောက်ကဆက်လီကားပေါ်မှာရပ်နေတယ်သူတို့ရဲ့ position ကအတူတူပဲဒါဆိုရင်သူမှာ GPE ရှိမယ်เนาะ potential energy ရှိမယ်ဒါပေမဲ့ကလေးလေးရဲ့ mass နဲ့အမေနဲ့ mass နဲ့ဆိုလို့ရှိရင်ကလေးလေးရဲ့ mass ကနည်းတဲ့အတွက်သူမှာ potential energy ကနည်းမယ် object တစ်ခုက speed တစ်ခုနဲ့သွားနေမယ်သူသွားနေမယ်ဆိုရင်သူ့ရဲ့ motion ကြောင့်ဒီ object မှာ kinetic energy ရှိလာမယ် kinetic energy ရဲ့ formula က K equal to half mv square m က mass v က velocity K ကတော့ kinetic energy เนาะသူရဲ့ unit ကတော့ joule အဲ့တော့ဒီမှာဆိုရင် lion ကနေပြီးတော့သမင်လေးကိုလိုက်တယ်သူတို့မှာ same speed ကအတူတူပဲဒါဆိုရင်ဘယ်သူမှာ kinetic energy ပိုများမလဲအဲ့တော့ lion ကကြတော့ mass ပိုများတယ်เนาะ mass ပိုများတဲ့အတွက်သူမှာ kinetic energy ပိုပြီးတော့ရှိတယ်တကယ်လို့များခြင်္သေ့နှစ်ကောင်เนาะ mass တူနေတဲ့ခြင်္သေ့နှစ်ကောင်က speed မတူဘူးဆိုရင်ဘယ်သူမှာ KE ပိုများမလဲပိုမြန်တဲ့ခြင်္သေ့မှာ kinetic energy ပိုများမယ်အဲ့တော့ kinetic energy ဒီဘယ်ပေါ်မှာမူတည်နေလဲဆိုလို့ရှိရင် object တစ်ခုရဲ့ mass ရဲ့သူ့ရဲ့ speed ပေါ်မှာမူတည်ပြီးတော့ kinetic energy ကနည်းတာများတာတွေဖြစ်လာတယ်ကောင်မလေးကဒန်းကိုလွှဲလိုက်တဲ့အခါမှာ GPE ရလာဘာဖြစ်လဲဆိုတော့ position အမြင့်ကိုရောက်သွားတဲ့အတွက်ကြောင့် GPE ရလာတယ်သူအောက်ကိုလွှဲချလိုက် swing down လုပ်လိုက်တဲ့အခါမှာ kinetic energy ရလာ motion ကြောင့် kinetic energy ရ pendulum မှာဆိုလို့ရှိရင်လည်းဒီတိုင်းငြိမ်နေတဲ့အချိန်မှာ PE ကလည်း0 KE ကလည်း0မှာ pendulum ကိုစလွှဲလိုက်ပြီဒန်းလိုပဲ swing set လုပ်လိုက်တယ်အဲ့တော့ဒီဘက်ကိုသွားတဲ့အခါမှာသူမှာ kinetic energy ဒီဘက်ကိုသွားတဲ့အခါ kinetic energy က0 position တနေရာရောက်သွားတဲ့အတွက် potential energy က maximum ဖြစ်သွားတယ်အဲ့ကနေပဲဒီဘက်ကိုလွှဲလာတဲ့အခါမှာ kinetic energy က maximum ဖြစ်လာတယ် potential energy က0ဒီကနေပြီးတော့ဒီဘက်ကိုသွားတဲ့အခါမှာ position အမြင့်တနေရာကိုရောက်သွားတဲ့အတွက် potential energy က maximum kinetic energy က0အဲ့လိုနဲ့ pendulum က backward and forward သွားတယ်ဒီမှာ roller coaster ဆိုလို့ရှိရင်လည်းပဲ potential energy နဲ့ kinetic energy တွေရှိတယ်ဒီ roller coaster မှာเนาะဘောလုံးကိုကန်လိုက်တဲ့အခါမှာဆဆချင်းမှာက potential energy က minimum ဘာလို့လဲဆိုတော့အမြင့်ကိုမရောက်သေးလို့နောက်ဒါပေမဲ့သူမှာကန်လိုက်တဲ့အတွက် speed ရှိတယ် velocity ရှိတယ်အဲ့အတွက်ကြောင့်သူရဲ့ kinetic energy က maximum အမြင့်ဆုံးနဲ့ကန်လိုက်တယ်ကန်လိုက်တဲ့အခါမှာ potential energy ကတဖြည်းဖြည်းနဲ့တိုးလာတယ် kinetic energy ကလျော့လာတယ်အပေါ်ဆုံးကိုရောက်တဲ့အခါမှာ potential energy ဒီ maximum အမြင့်ဆုံးကိုရောက်သွားတဲ့အတွက် kinetic energy က minimum အနည်းဆုံးဖြစ်သွားမယ်အဲ့ကနေပြီးတော့ဘောလုံးအောက်ကိုပြုတ်ကျလာတဲ့အခါမှာ kinetic energy က increase ဖြစ်လာမယ် potential energy က
decrease ဖြစ်သွားမယ်ဘာလို့လဲဆိုတော့ potential energy ကအောက်တစ်ဖြည်းဖြည်းနှိမ့်လာတယ်လေ height နည်းလာတဲ့အတွက် decrease ဖြစ်သွားတယ်တော့ဒီဘက်ကနေပြီးတော့ဖမ်းလိုက်တဲ့အခါမှာ potential energy က minimum kinetic energy က maximum ဖြစ်သွားတယ် Helen Reno ရေးတဲ့ complete physics for Cambridge Secondary 1 စာအုပ်ထဲက gravitational potential energy နဲ့ kinetic energy အကြောင်းကိုသားတို့သမီးတို့ဖတ်ရအောင်လို့ဒီ PowerPoint ထဲမှာထည့်ပြီးတော့ပေးလိုက်တယ်လေ့လာပြီးတော့ GPE နဲ့ KE အကြောင်းကိုပို့ပြီးတော့သိနိုင်တယ်။အော်ဒီမှာ GPE နဲ့ KE နဲ့ပတ်သက်တဲ့ question ဟုတ်ပြီနော်။အော်ဒီ question တွေကိုဖြေကြည့်မယ်ပြီးလို့ရှိရင်အဖြေမှန်မမှန်ကို teacher နဲ့တိုက်မယ်။နော်နောက် video လေးတွေမှာလည်း teacher နဲ့ထပ်တွေ့ကြမယ်နော်။အဲ့တော့ဒီနေ့ကတော့ဒီလောက်ပါပဲ။ That's all. See you next video.